Okay, တကယ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျ။ညီမ D1D Channel မှာကြိုဆိုပါရစေ။ဒီကတော့မိတ်ဆွေတို့ကိုကျွန်တော်ဗာကြောင်းလေးလာပြီးမယ်ဆိုရင်ဒီနေ့တူတူချာချာပေါ့နော်ကွန်မန့်တယောက်ရေးလာပါရစေ။မင်းမြတ်အောင်ပေါ့နော်။သူကတော့ဒီမှာဆရာကြီးပင်မိုးနေရဲ့ပင်မိုးနေရဲ့ပင်မိုးနေဆိုတဲ့အထုပ်ပတ်တိပေါ့နော်။ဆရာကြီးပင်မိုးနေရဲ့အထုပ်ပတ်တိဖြစ်ပါရစေ။ထပ်ပြီးစာအုပ်ကိုကျွန်တော်အပိုင်း3တင်ပြီးတော့မတင်တာတော်တော်ကြာပါပြီပေါ့နော်သူကစတင်ပေးပါကိုဆိုပြီးတော့ကိုမရေးတာပါတယ်ခင်ဗျဟုတ်ကဲ့ဒါဆိုရင်ကျွန်တော်ကစတင်ပေးရမှာပေါ့နော်တောင်းဆိုလာပြီဆိုတော့ဒီမှာအပိုင်း3ကိုကျွန်တော်ချက်ကြည့်ပါမယ်အပိုင်း3ကကျွန်တော်တို့ပမာပြီးွားလဲဆိုတော့ပေါ့နော်ပီမိုးနေရဲ့ပီမိုးနေအထုပ်ပတ်တိဖြစ်တယ်ပေါ့နော်ပီမိုးနေရဲ့အထုပ်ပတ်တိဖြစ်ပါတယ်အပိုင်း3ကဘယ်နှမပြီးွားလဲဆိုတော့ချက်ကြည့်လိုက်ပါမယ်မတင်တာတော်ကြာပြီပေါ့နော်เข้มข้นกับทุกวันต้องเนสกาแฟเอสเปรสโซ่ตัวจริงซองนี้เท่านั้นแต่ว่าสวยต้องได้ชอบดีเลยนะขนาดนี้จริงๆมาเราทนได้บ่ได้ครับแล้วมาปีกว่าแล้วสุดแล้วเช็ดจี้บ่ามาผู้อื่นกันอ่ะเลยว่า30မျိုးมาอดีตตุงเหงมาตะหยอกดีตะหยอก60เนี่ยตูมาဟုတ်ကဲ့ဒီမှာစာရင်းလေးကိုအရင်ဖတ်ပြပါမယ်။ဆရာပြမိုးနေသည့်ခန္ဓာဝင်သတင်းစာတန်း၌6လကြာမြောက်သာအလုပ်လုပ်ခဲ့လေသည်။ထို့သော6လကြာမြောက်သာအလုပ်လုပ်ခဲ့တော်လဲစာပုံနှိပ်စက်လုပ်ငန်း၊စာအုပ်ထုတ်ဝေမှုလုပ်ငန်းတို့တွင်မရှိပွင့်လာခဲ့။ဟုတ်ကဲ့။စာမျက်နှာ60နှစ်မှာပြီးသွားပြီပေါ့နော်။အဲ့မှာပဲထားလိုက်ပါမယ်။အဲ့ဒီကနေပြန်ရောလေ့လာပြီးမှဖြစ်ပါတယ်ခင်ဗျ။စာမျက်နှာ60နှစ်ပေါ့နော်။အခုကတော့အပိုင်း4ဖြစ်ပါတယ်။ဟုတ်ကဲ့။ကျွန်တော်တင်ထားတဲ့စာအုပ်တွေမပြီးသေးတာတွေရှိတယ်ပေါ့နော်။မေးစွပြုနောက်ထောင်ပြီးတော့မပြီးသေးတဲ့ဟာတွေကိုဆက်ပြီးနောက်ထောင်ရင်လည်းဆိုရင်ကွန်မန့်တွေရေးလာပြီပါကျွန်တော်ဆက်ပြီးတော့လေ့လာပြီးမှဖြစ်ပါတယ်ခင်ဗျဆက်မနေ60နဲ့နဲ့ဟုတ်ကဲ့ဒီမှာပါနော်တဏိတနာအလုံးမပြန်လာစေလမ်းလိုက်ဖျားရလာတဲ့ဖြင့်အပေတို့သွားရောက်ရမည်မသိအဲ့ပါပါဆဲပြီးဝင်နေသည့်ဟန္တာဝရီစာစာတရင်ဟန္တာဝရီတရင်စာတိုက်၌6လကြာမြောက်လုတ်ခဲ့သည်ရထိုးသို့6လကြာမြောက်သာလုတ်ခဲ့တော်လဲစာပေါ်နှိမ့်ဆက်လုပ်ငန်းစာအုပ်ထုတ်ဝင်မှုလုပ်ငန်းတို့တွင်မျက်စိပွင့်မျက်စိပွင့်လာတာခဲ့လေသည်တဲ့ဤအကျိုးကိုတဲ့ရှေ့ဖို့တတ်တတ်လုံးခစားရသည်ဟုဆိုရန်ရှိလေသည်ပေါ့နော်အိမ်မှာပြီးွားပါတယ်အဲအပိုင်း3မှာပြီးွားတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်အပိုင်း4ကိုစတင်လေးလာမယ်အပိုင်း4ကတော့ဒီမှာတကြာမနေရပြေးရပြန်ခြင်းတဲ့ဆရာအလုပ်လုပ်ရခြင်းလူတယောက်ကိုတဲ့သွားထွက်အောင်ရိုက်နှက်ခြင်းတဲ့ပြီးလို့ရှိရင်ဘုန်းကြီးဖာသာပဲဘုန်းကြီးဖာသာပဲလောကအချိန်ပေါင်းခြင်းတဲ့30မှာထွက်လာခဲရပြန်ခြင်းပေါ့နော်30မျိုးတွင်တဲ့ကျွန်ုပ်ကိုငယ်စဉ်ကပင်ဝေးစားလာခဲ့သောဖာသာပဲလဝါဖာသာပဲလဝါဆိုတော့ကျွန်တော်တို့ခရစ်ယာန်ဘုန်းဘုန်းကြီးပုံစံပေါ့နော်ဖာသာလို့ခေါ်ပါတယ်သူတို့တွေကဖာသာပဲလဝါတံပြန်ရစ်သွားပြီလည်းရင်၎င်း၏အာဆီယံကျောင်း၌ပင်ကျွန်ုပ်လူပိုအဖြစ်နှင့်နေခဲ့လေသည်တဲ့တခါတရံ၌လည်းတဲ့အာဆီယံကျောင်းမှပင်ကျောင်းဆရာလို့ကအတန်းပြရသည်တည်းတနေ့တစ်နေ့ကျွန်ုပ်ကိုတဲ့ကျောင်းဆရာများအားကျောင်းဆရာများအားလူတယောက်သည်တဲ့မိမတဦးနှင့်သင်္ကာမကင်းရှိပြီလည်းရင်ကျွန်ုပ်တို့ဆရာတစုနေသောအခန်းသို့တဲ့ခဲနေပြပောက်လေသည်ထိုအခါကျွန်ုပ်သည်ကျွန်ုပ်၏မိတ်ဆွေဆရာတယောက်နှင့်မြို့တယ်သို့လျှောက်ကားတဲ့ခဲမိုးရွာစီသူကိုလိုက်ရရှာလေသည်တဲ့ရမကြမီပင်ထိုသူကတွေ့လျာတွေ့သည့်နေရာပင်စကားများပြီးတော့ကျွန်ုပ်သည်လက်ဖြင့်ကင်ဆွဲခဲ့သောတဲ့ရင်းတိုင်နှစ်ရင်းတိုင်ပေါ့နော်ရင်းတိုင်နှစ်တုံနှစ်ရင်တိုင်နှစ်တုံနေတဲ့ထိုသူဤနတင်ကိုတဲ့ရိုက်လိုက်ရန်ထိုသူမှာတစ်ချက်တည်းနဲ့ပြင်တုတ်တုံမြတ်မှလုပ်ဝင်တဲ့ပုံလျက်သားလဲကျသွားလေသည်ထိုသူအလဲတွင်ကျွန်ုပ်လည်းအခဲမကြီးတဲ့ထိုင်အခဲမကြီးတိုင်းလဲနေသူကိုစင်ကဆင်ကရိုက်နေသောအခါတဲ့ရိုက်ခံရသူကတဲ့သွေးရဲရဲတန်ရဲရဲဖြစ်ကတဲ့အတီလူဖြစ်ရသွားလေသည်ထိုအခါပါလာသောတပည့်တယောက်ကဆေးအားတဲ့တော်တော်လည်းသိပြီးထင်တယ်တဲ့ဆရာသွားပြီတော့ကျွန်ုပ်ကပြောဆိုတုံးဖဲ့တဲ့ဖြစ်ចောင်းတို့ပြန်လာပြီးတော့အိတ်တွေသည်တဲ့အနက်မိုးလင်းတော့ကကျွန်ုပ်ကလူတယောက်လှုပ်ရနိုးနေတဲ့ဖြစ်မျက်လုံးကိုဖွင့်ကြည့်လိုက်တော့ဖွင့်ကြည့်လိုက်ရတဲ့ Father Fellow ကိုတွေ့ရလေသည် Father Fellow ကဒီကျွန်ုပ်ကဂယုဏတော်တော့
ခရုဏာဒေါသရောပြွန်ကားတဲ့မိညာကဘာလုပ်ခဲ့တယ်လဲသိရလားတဲ့မင်းအခုမင်းအခုတောင်ကြတော့အခုထောင်ကြတော့မယ်တဲ့မင်းအခုထောင်ကြတော့မယ်မင်းဟာငါ့ကိုထမင်းတတ်တတ်ဒုက္ခပေးရအောင်ပြန်လာတာလားခုဘယ်ကုန်ရမင်းမသွားနဲ့အောင်တဲ့ငါမပြန်လာမချင်းဒီမှာစောင့်နေဟုပြောဆိုမှမဲကထွက်ရသွားလေသည်တဲ့ကျွန်ုပ်ဒီဈေးရုံကိုသွားပြီးတော့အဘယ်သူစီမံသည်မသိရအမှုပေါ်စီရန်လမ်းရှိသည်များလောဟန်တူနေသည်ပေါ့နော်အဲရိုက်ခံရသူမှာသွားတဲ့ထွက်ရကုန်ရတဲ့ဖာသာပဲလောဝါကြီးဆံရဲကြရလူကြီးချင်းတောင်းပန်တဖြစ်ဖြစ်ရသွားလေသည်ဖာသာပဲလောဝါမှာလူချင်းလူခင်လူပေါင်းကောင်းမင်းပိုင်စိုးပိုင်ကိုလည်းပေါက်ရောက်တော့ဘုံကြီးဖြစ်ရတာတဲ့ကျွန်ုပ်မှာထောင်နဲ့ဝေခဲ့ခြင်းဖြစ်လေသည်တဲ့ဖာသာဖဲလောဝါသည်ဖာသာဝဲလောဝါသည်ယထုံညာ၌ပင်ကျွန်ုပ်အားခေါ်ငင်ကမင်း30မှာနေရင်တော့တဲ့ဟိုလူတငယ်ချင်းတွေရဲ့လက်ချက်နဲ့သိမှာပဲတဲ့30သားတွေကတတ်လိုက်မယ်ဒီတော့မင်းဒီမှာမနေနဲ့ဟင်းတတဂံမီရကိုတဲ့ចောင်းစရာအနေနဲ့ပဲသွားတဲ့ဟိုကအចောင်းအုံးနဲ့ငါစိမ်းပန်ပေးမယ်တဲ့ဟိုရောက်ရင်သာတဲ့ကောင်းကောင်းနေပါဦးပြောဆိုဆုံးမှာကဂံမီတို့ကျွန်ုပ်ကိုလွတ်လိုက်လေပြီတဲ့မိရထားတွေ့ထဲတွင်တွေ့မြင်လိုက်ရသောမိမပြူကိုချစ်ကြိုက်ဆွဲလန်းစိတ်အလုတ်ကိုပြစ်ပြီးတော့ရည်စားကိုရအောင်ကြံခြင်းလူတယောက်ကိုဦးကြီးဟာဆောင်စေခြင်းမိမတောင်းခြင်းနဲ့ဘိန်းစာရေးလုတ်ခြင်းနဲ့တရွာလုံးဝိုင်းလိုက်၍တိလူမျိုးပါပြည့်ရခြင်းနှဲ့ရဲ့ညောင်ဝင်ပေါ်တိတ်ရခြင်းသာတယောက်ရရည်တဲ့အလုတ်ထွက်လိုက်ခြင်းတဲ့ခဏောင်း၌ဝက်ကမကျွလွတ်နိုင်သေး၍မတည်ခဲ့ခြင်းပေါ့နော်မင်းလှနဲ့30သူရောက်ခြင်းစိတ်ပုံနဲ့ကတော့သူ့ဘဝကိုအမှန်တိုင်းပေါ့နော်အရှိတိုင်းဘာမှမထင်ချင်ပဲနဲ့ဘဝရဲ့ဖြစ်ပျက်တွေကိုရေးပြထားပေးတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့30မှာမိရတာစီလေးလိုက်ပါလာရဟင်းသတ္တဗုဒ္ဓတို့ရောက်ရင်ဂမ္မီတို့ဖွဲ့ပြီးရတာပေါ်သူတက်ရောက်ခဲ့တယ်ကျွန်ုပ်တက်သွားတော့တွဲထဲ၌ကျွန်ုပ်နဲ့ရွယ်တူမိန်းကလေးတအုပ်ကိုတွေ့ရှိသဖြင့်ငါဒီတွဲကိုတက်ခဲ့မိတာကောင်းကောင်းတာပဲဟုတပူတဲ့သဘောကျကြီးကြားနေမိတယ်စီတလန်းလုံးထုံမွေးပြူကလေးကိုမျက်စိကစားကမျက်စိကစားကအကဲခတ်ရင်နဲ့လိုက်ပါခဲ့တယ်စီတဲ့သူကလေးဤရဲ့ယူသားတော်ဝဇ္ဇာစင်ပုံနဲ့သူပြေကျမ်းမာတောက်တင်းစွာသောကုလုံးကိုပေါ့ကိုမြင်ခြင်းအဖြစ်တော်ကမှန်ကောင်းစွာသိနိုင်လေသည်သူ၏အဖို့တဆုနှင့်စကားပြောနေသည်ကိုတဲ့ဂရုတစိုက်နားဆွင့်ပြီးထောင်ခဲ့ရာစကားကိုပြပြသသာဝင်းဝင်းနှင့်ယူသသာပြောသည်ကိုကြားရခြင်းဖြင့်အလွန်ယူသသူတရားဟုသိနိုင်လေသည်ကျွန်ုပ်ကသူကလေးအားအလွန်သဘောကျလေရာတဲ့သဘောကျ၍လည်းမကြာခဏကြည့်မိကြည့်၍မြင်တိုင်းလည်းပုံမူသဘောကျကချစ်ချင်လာတော့၏တို့ကြောင့်လည်းငါတော်ရမည်ဂံမီဒံမီကံမီကပင်ဖြစ်ပါစေဟုတလန်းလုံးဆုတောင်းနေမိလေသည်တဲ့ကျွန်ုပ်ဤဆုတောင်းချက်ကပြည့်ချီပြီတဲ့ဓမ္မီတို့ရထဆက်၍ထိုသူတို့တစုလည်းအထုပ်ဘူတို့ကိုဆွဲငင်ကရထမှာဆင်းကြလေသည်တဲ့သူကလေးအားဆွဲမမ်းမသည့်အဆွဲကြီးဆွဲခဲ့ပြီဖြစ်သောကျွန်ုပ်ကသူကလေး၏နေတရာအိမ်ကိုသိလို့ချင်းကြောင့်သူတို့နှင့်မလာမကမှမသိသောမသိမသာလိုက်လေတော့ဤတဲ့ဖရာတော်ဟုခေါ်သောရဲ့သူရောက်သောအင်းဤတိုင်ဘူတို့တက်သွားသည်ကိုမြင်ရလေရင်တဲ့ဒီအိမ်ကကိုအမှတ်ထားလိုက်ကကျွန်ုပ်တို့ရမည်အတွက်စဉ်းစားမိတော့သည်တို့တော်ထုံများလို့ကျွန်ုပ်ဆွေးနှံချစ်ကြိုက်နေပြီဖြစ်တော့သူကလေးနဲ့အဘယ်မှာဝေးကွာလှမ်းစွာနေနိုင်ပါမည်နည်းတဲ့ကျွန်ုပ်ဆရာလိုရမည်ကြောင်းသည်ကမြို့အပြင်ခရီးတမိုင်ဝေးသောနေရာ၌ရှိပေသည်ထိုနေရာသို့ချက်ချင်းမသွားသေးပဲနဲ့ထိုအရာထိုအိမ်ကြီးနဲ့မနီမဝေးတွင်လက်ရှာရထိုအိမ်ကြီးနဲ့မျက်ဆောင်တို့ရှိအကရင်ရှက်ဆိုင်တစ်ခုတွင်ကရင်ရှက်ဆိုင်တစ်ခုကိုတွေ့ရသည်ကျွန်ုပ်လည်း၎င်းရှက်ဆိုင်တွင်ပင်တဲခုနေထိုင်လေသည်နောက်တနေ့ចောင်းသူသွားရောက်ကားရဖာသာပဲလောဝါကဤចောင်းတွင်ဆရာလှုပ်ရန်လှုပ်လိုက်ကြောင်းနှင့်ចောင်းကြီးအားပြောပြလေသည်ရဲ့ចောင်းအုပ်ကြီးသည်ကျွန်ုပ်အားဆရာအလုပ်ကိုချက်ချင်းပြီးသည်တာမှာကားចောင်းတွင်နေရာခန်းနာလုံလောက်စွာရှိသည်ဖြင့်လူနေလိုကနေနိုင်ចောင်းကျွန်ုပ်အားပြောကြားလေသည်ចောင်းတွင်နေပါကယတ္တာပေါ်၌တွေ့ခဲ့ရပြီးအစွဲကြီးဆွဲခဲ့သောမိမပြူလေးနှင့်ဝေးတော်မီကြောင့်ចောင်းអ៊ុជីកាចិត្តុរិនសាပြောចាពីណៅអភិមាវិញចောင်းតាត់មីឯចောင်းបងเนาะអឺចិត្តុរិនសាပြောចាពីណៅអភិមាវិញចောင်းតាត់មីឯចောင်းပြောပြកាសេរាតាន់យកគាត់ឆែកសាយណៃវិញសិតលឿយនីលីទីធូចောင်းណៃសេរាលុះសិនជិនុយាឈីទោលកមកតលាគូ40ចាញាតាဖြစ်ទោលេធូយេតវិញជិនុមកអតរិញញណាពួនឡានកេរីទីធូយេតវិញជិនុអ៊ីလာစား40ကျမှာအခြားနိုင်ကုန်စရာမရှိထိုင်းရေးဆိုင်လိုက်တာ300ရာရှိနေရာရှိသည်ထွေရက်သည်ထိုင်းရေးကစုံမပေါင်း
ိုင်းရဲ့ကစားပေါ်များလေးရဲ့လွန်စွာအောင်မြင်သောနေရာဖြစ်လျက်ချဲ့ရက်လေနေရာတိုင်းမှာရနိုင်သဖြင့်လက40ကျဲအတွက်သုံးဖို့ရနေရာလုံလောက်စွာရှိသည်ကိုတွေ့ရလေသည်တဲ့သူအတွက်ကျောင်းမရသည့်လက်ကများကိုထိုင်းရဲ့အရက်ကစားထဲမှာသုံးလျက်ကုန်ကြခဲ့လေသည်ထိုအတွင်းရတားပေါ်၌တွေ့ခဲ့သောမပြတ်ပြိုကလေးနှင့်သမီးရေးစားအတီတကျဖြစ်ခဲ့လေပြီတဲ့အတန်ကြာသောအခါရီးစားအတွက်အလုတ်ပြက်ကတစတစအကြောင်းနှင့်ဝေးပြီးတော့ရီးစားရဲ့အိမ်ပေါ်သို့ကျွန်ုပ်ရောက်မှမသိရောက်ခဲ့လေသည်သူရောက်၍နေတော်လဲတစုံတရာဖြစ်သည်မဟုတ်ပေတဲ့ထိုကဲ့သို့ထိုကဲ့သို့အိမ်ထိုကဲ့သို့အိမ်ကိုရောက်ခဲ့တော်လဲလွယ်လွယ်တကူကူမဟုတ်ပေကျွန်ုပ်နှင့်ကျွန်ုပ်အတွက်ရန်အလိုများလာလေသည်ကျွန်ုပ်ရည်စားသည်ရည်စားတယ်မှာပေါ့နော်ကျွန်ုပ်ရည်စားတယ်မှာသူရရွာတဲ့အတွင်းနမီရအချောဆုံးမင်းကလေးတဝူဖြစ်လျာကျွန်ုပ်ရောက်မလာမီကသူမင်းပဲကြော်ကလေးအားပိုးပန်းကြသူတို့ရောက်များစွာရှိလေသည်ယခုကဲ့သို့ကျွန်ုပ်နှင့်ချစ်ကြ၍နေကြသည်သာမကဘာမျှမတော်ရသေးပါပဲလေအိမ်ပေါ်တို့ရောက်နေခြင်းကိုထိုနောက်ဘူကာလသာတို့အကကျွန်ုပ်အားများစွာဝင်တူမနာလိုဖြစ်ကရံမူရန်တုတ်ရံမူအဲဝန်တို့မနာလိုဖြစ်ကတဲ့ရံမူရံနဲ့ဒုတ်တပြတ်ဓာတ်တပြတ်ဖြစ်နေလေသည်သူကြောင့်ရီးစားတယ်အာကျွန်ုပ်နဲ့ခိုးရလိုက်ရန်ပူဇော်လေသည်သို့တော်သူကသူတို့အမျိုးတွေခိုးရလိုက်ဘူးသူမရှိကြောင်းသူအတော်မိဘဆွေမျိုးကုန်ကိုမဖြစ်လို့တဲ့တောင်းရန်ယူဖို့ရန်ကျွန်ုပ်အားတောင်းပန်ရှာလေသည်ကျွန်ုပ်ဤမိဘဆွေမျိုးများမှာ30တွင်သာရှိကြလေရာကျွန်ုပ်ကဲ့သို့လေလွင့်နေသောသူတွေရောက်မိမရဖို့ရေကိုမြေသူများထုံများဝေးလံသောခရီးကိုအပင်ပန်းခံကလာရောက်တောင်းရန်ပေးမည်မဟုတ်ကြောင်းကျွန်ုပ်ကောင်းစွာသိလေသည်ရဲ့သူအတွက်ကျွန်ုပ်သည်ဟင်သာတာမျိုးရှိအတိအဖူကြီးတယောက်အားတဲ့ဦးကြီးဟန်ဆောင်ကထုံမိမကိုလိုက်လံတောင်းပေးပါရန်အတိအဖူကြီးကတောင်းပန်ရလေသည်တဲ့အဖူကြီးကလိုက်လံတောင်းပေးပြီးနောက်အတိမိတ်ဆွေအချို့တို့ကိုလက်ဖက်ရည်တိုက်ကြွေးခြင်းအပြင်မင်္ဂလာကိစ္စပြုစည်းတကယ်သူဖြစ်လေသည်ရဲ့တို့ဖြစ်ရတွင်တို့ဖြစ်ရမှတဖြည်းဖြည်းနဲ့အတ္တိတကြအကျင်လင်မြားဘဝသို့ရောက်ခဲ့လေသည်သူကလေးနှင့်အတ္တိတကြလင်မြားဘဝသို့ရောက်ခဲ့သောအချိန်တိုင်းကျွန်ုပ်တွင်နဲ့ဘာအလုံးများမရှိသေးရဲ့ကျွန်ုပ်မှာကာလသာကာလအတော်ကြာသည့်တိုင်အောင်အလုံးလက်မဲ့တယောက်ဖြစ်နေလေထိုရက်တွင်လှုပ်ရှားအလုံးလည်းဘာများမရှိပြီယောဂမကြီးများမှာအလေယာ6မြောင်ရှိတဲ့ပြီကျွန်ုပ်အလုံးမလုံးတော့လည်းအရေးမကြီးပြီထိုကဲ့သို့နေရာမှာတဲ့အင်ကပူမြို့ဘိန်းကုမ္ပဏီဝင်းကုမ္ပဏီထောင်သူကမိမိဤဆိုင်၌ဆိုင်ရည်သူတယောက်လုံနေတဲ့ပြည့်ကျွန်ုပ်ခေါ်ယူအသုံးပြုလေသည်၎င်းကုမ္ပဏီမှာဘိန်းဆိုင်ထိုင်းရည်ဆိုင်ကစော်ဆိုင်ဟုဖိုကနောက်ဆိုင်၃ဆိုင်ရှိလေရတဲ့ဘိန်းဆိုင်၌အလုပ်လုပ်နေသောကျွန်ုပ်သည်ကစော်ဆိုင်၌ထမင်းစား၍ထိုင်းရည်ဆိုင်၌အိပ်ရလေသည်တဲ့ကျွန်ုပ်အိပ်ရ၌ကျွန်ုပ်အိပ်ရကြီးခြေရဲ၌ထိုင်းရည်ဆိုင်အစင်အိုးကြီးနှလုံးရှိလေသည်နနက်တိုင်းအိပ်ရမှနူးရည်ကထိုထိုင်းရည်ဆိုင်အိုးနှလုံးမှာတဲ့ခေါင်းပေါင်းဖြူပေါင်းလေးရဲ့တွေ့ရလေသည်တဲ့ခေါင်းပေါင်းဖြူဆိုဒီမှာထိုင်းရည်ပြည့်လန့်လေးရဲ့အမြုပ်တွေဖြူဖြူဖွဲအောင်တက်ရွေ့နေခြင်းကိုဆိုလိုလေသည်တွေ့ရ၌ထမ်းပင်များပေါများလေရာထိုဆိုင်မှရောင်းသောထိုင်းရည်တို့သည်ရန်ကုန်ဆိုင်များမှရန်ကုန်ဆိုင်များမှထိုင်းရည်များကဲ့သို့မဟုတ်အယောနောမရှိအပြင်မှကျသည့်ပကတိပင်ကျရည်အစစ်များဖြစ်လေသည်သူဖြစ်လေရာကျွန်ုပ်ထိုင်းရည်ကိုတဲ့ကစောထိုင်းရည်တို့ကစော်တို့ဆွဲတင်မှာအံ့ဩစရာမဟုတ်ပေတဲ့ဘိန်းမှာတစ်နေ့လုံးတယောက်ပြီးတယောက်လှိဖြတ်နေရဘိန်းစိမ်းများကိုလက်နှင့်စုပ်ကင်ကားတဲ့နှမ်းရှုပ်သောအလေးဖြစ်၍နေလေသည်တဲ့ထိုဆိုင်၌ဘိန်းလိုင်စင်ယူသူတို့ကိုယူသူတို့ဤထာမဘိန်းလိုင်စင်ယူသူတို့ဤထာမတစ်နေ့လည်း5ချက်30ရရှိလေသည်ထိုအခါတွင်ကျွန်ုပ်မှအလွန်ပျော်ပိုက်လျက်ငွေဒီကထူးဆန်းသောအရာမဟုတ်တော့ပေတဲ့သူအလုတ်ကိုလုတ်ခဲ့သောနေမဆိုင်မိမတန်သူတင်းငွေတပတ်တာပြင်ရလေသည်ပြင်ရသည့်နေမှာလဲတင်းငွေနေဖြစ်ရာစနေနေ့နေဆောင်လေစနေနေ့နေဆောင်လေမိမစီကိုပြင်ရန်အချိန်ကြီးလေဖြစ်ရာဝန်တာဝန်အတာကြီးတာလေးနေတော့လေသည်တဲ့ညနေအလုတ်ပြီးသည့်နေ့ကျောင်းဆင်းခဲ့သောကျောင်းသားငယ်ကဲ့သို့ဦးမျိုးကအိမ်တို့ပြင်ရန်မြတ်တန်အမိဘုရားတို့တုတ်ချေတင်ခဲ့လေသည်လက်ကထုတ်ပြီးသည့်နေ့ကြုံကြိုက်သောတင်းငွေနေတို့၌အိမ်တို့ပြန်ရသည်မှာအလွန်အလွန်ဝမ်းမြောက်ပျော်ရွှင်လေသည်အဘယ်သူမပျော်ပဲရှိပါအနည်းတဲ့ကျွန်တော်အလုပ်လုပ်သောဘိန်းဆိုင်မှာအဆူရဆိုင်ဖြစ်နေရာတနေ့သောအခါဘိန်းများကိုစစ်ဆေးရန်ဘိန်းရစ်မျိုးဝန်ကလေးတအူးနေတဲ့နောက်ပါတစုတို့ကျွန်တော်တို့ဤဘိန်းဆိုင်သို့ရောက်လာကြလေသည်ဝန်ကလေးဤနောက်လိုက်များမှာတဲ့ဘီယာတရာစင်ကြော်ကြော်များပါလာသည်ကိုတွေ့ရ
တွေ့ရလျက်ဆိုင်ရှိပိများကိုစစ်ဆေးပြီးတဲ့နောက်ကျွန်တို့တစုသည်ဘီယာများကိုတောက်စားပြန်ယူကြလေသည်ထိုနေ့ညနေကဘီယာနှင့်ကစောရောပြွန်းလျက်တောက်ပြီးနောက်မိုးကလေးကတစိမ့်စိမ့်ရွာသွန်းလာရာကျွန်တို့ကထုံများလောက်မိုးကလေးကိုဂယုမဆိုင်တို့ကြောက်လေအပေကိုဟူမြရေကြက်မရှိပဲနဲ့တဖြောက်ဖြောက်ရွာသွန်းနေတော့မိုးရေအောင်နိုင်တဲ့ငုံဝန်ရေကာတာကြီးတစ်လျှောက်မြောက်ဘက်သို့လျှောက်လာခဲ့လေရာတို့ရတွင်တရားကြီးလျှောက်လာခဲ့လေသည်တို့ရတွင်တရားကြီးတစ်ခုသို့ရောက်ခဲ့ပြီလျင်ထိုတရားမှပြင်ကျန်းငယ်တစ်ချက်ဖြင့်ဆက်ဆက်လျက်ရှိသောအိမ်အိမ်ထဲသို့ဝင်သွားနေမိလေသည်အပေကြောင့်ထိုအိမ်ထဲသို့ဝင်ခဲ့သည်ကိုကကျွန်ုပ်မသိခြေဥတက်၍သာဝင်ခဲ့မိတန်ရာသည်ဟုကျွန်ုပ်ထင်မိလေသည်ခြေဥမတက်၍မဝင်မိပေကတော်ပေသားအကြောင်းတော်ပေသားပေါ့နော်အကြောင်းမူကားကျွန်ုပ်ထွေနေသူတလန်းနလန်းဝင်သည်နှင့်တပြိုင်နက်တစ်ချက်တည်းအင်ရှင်သည်ဝေါန်ထုတ်ရွာသားများကိုခေါ်လေရာတူတူနှင့်မရမနာမြင်နေတော့လေသည်တဲ့ထိုမောင်းတန်ကြောင့်ရွာသားများကမိတုတ်ဓာလက်နက်တို့ကိုစုကဲဆွဲလေရအထိုအင်စီတို့စုယုံပြေးလာကြလေသည်ထိုကထိုအင်ထွေရှင်ဖိုးကြီးသည်ကျွန်ုပ်အဆိုးအထင်ဖြစ်လူဆိုးအထင်ဖြစ်ပေါ့နော်မောင်းထုမှန်သိရဲ့မောင်းထုမှန်သိရတော့ကတဲ့အသက်ပြေအတွက်ဖနောက်တင်မှာတပားတဲ့ကြအောင်ပြေးရလီတော့သည်တဲ့ဤရခါကပြေးခဲ့ရသလောက်မြန်အောင်ကျွန်တော်ကယနေ့တိုင်အောင်တစ်ခါမှမပြေးဘူးခဲ့ပြီတဲ့တော်တော်များပြေးခဲ့တယ်ပေါ့နော်ပြေးနိုင်ပြီလဲအဲပြေးနိုင်အောင်မလဲမထင်ကျွန်တော်မထင်ဘူးတဲ့ပြေးလဲမပြေးလို့ပဲတဲ့နောက်ဆုံးချင်းပြေးချင်းဖြစ်သွားပြီပေါ့နော်သူကမှကျွန်တော်ကမပြေးလိုက်ရင်တေဖို့ရှိတော့လေရတဲ့တေဖို့ကိုလည်းအလိုမရှိတဲ့ဖြစ်ပြေးနိုင်သမျှတအားကုန်ပြေးရခြင်းဖြစ်လေသည်ထို့သို့ပြေးတော်လဲနောက်ဆုံးလက်ပုံမပေါ်တော့အခါကျွန်ုပ်သည်ရှေ့သို့ဆက်ရင်မပြေးဘူးမပြေးနိုင်တော့ပဲနဲ့တရားကြီးနံပြေးရှိတဲ့တောချုံကြီးများထဲသို့ဝင်ရောက်ပြေးလာပေါောင်းနေလေသည်လိုက်လာသောရွာသားများသည်ထိုအနားနှင့်ရက်ကအတန်ကြာလိုက်ရှာကြတော်လဲမင်းမတွေ့ရသဖြင့်လှည့်၍ပြန်သွားကြသည့်အခါတွင်မှကျွန်ုပ်မှာအပြင်တရားကြီးပေါ်သို့ပြန်၍တက်ရဲလေတော့သည်ထိုအချိန်တွင်ကျွန်ုပ်မှာအမှုပြေသလောက်ပြေးလေပြီချုံများတဲ့တွင်ပေါ်နေစဉ်ကအင်ရှင်လူကြီးများ၏လက်ချက်ဖြင့်အသက်တော်မတက်ပြေးလာခဲ့ရသဖြင့်၎င်းကအတော်နှစ်နှစ်ကကဆဲရည်မိလေသည်တဲ့။ဤတသက်တွင်ဤမြမြင်ရရှက်ရတခါမှမဆဲရည်ခဲ့ဘူးပေတဲ့။သဒ္ဓါကြီးပေါ်မှအင်္ဂပူပတ်သို့ပြန်လာရာရွာသားများမှတဲ့အင်ရှင်လူကြီးကြောက်လန့်သောလူစုတခုကျွန်ုပ်ကိုရှာမတွေ့တော့သဖြင့်လူစုခွဲခွာပြန်ကြလေပြီ။ထိုအချိန်၌မူသည်အတော်တန်ဆဲခဲ့လေပြီ။သူကြောင့်ကျွန်ုပ်လည်းတော်အမတော်ကဘိန်းဆိုင်သူတောဇမကကတောဇမတက်ခါရှောက်ခဲ့လေသည်အင်္ဂဘူအနီး၌တစီ6တူခုအလွန်နမည်ကြော်ကြားသောနှရေညောင်မီကြီးတပင်ရှိလေသည်တဲ့ကျွန်ုပ်ကထုံညောင်မီကြီးကိုလည်းမတွေးနိုင်တဲ့ဘောလာတဲ့ပြည့်အိတ်ကျင်စိတ်သာပြင်းပြနေတော်သည်တဲ့သူကြောက်လေကျွန်ုပ်မျိုးသူအရောက်မပြန်တော့ပဲနဲ့ထုံညောင်ပြင်သူတက်ခါအဲ့လေတော်သည်တဲ၆တော့ညောင်ပင်ဟူ၍လည်းတတိမထားနိုင်တော့ပြီထုံနေရာတို့ဤတိနီးနစ်ရောက်နေသည်ကိုလည်းမသိရပေမောပန်းနေသည်ကတကြောင်အမိုးကလည်းကောင်းစွာမပြေလာသေးသည်ကတကြောင်ချက်ချင်းပင်အိပ်ပျော့သွားလေတော့သည်ဤမြကြောင်အိပ်ပျော့နေသည်ကိုကကျွန်ုပ်မသိဤမြကြောင်အိပ်ပျော့နေသည်ကိုကကျွန်ုပ်မသိရတဲ့တစုံတစ်ခုကျွန်ုပ်ကိုအချိန်တော်ပြင်းပြင်းကလေးနဲ့ထိတော်မှမျက်လုံးကိုဖွင့်ကြည့်မိလေသည်သူ့ဖွင့်ကြည့်လိုက်ရာဘိန်းဆိုင်ထိုင်အရာရှိအဖို့တို့တို့မိရဲ့မိကွက်များနဲ့ကျွန်ုပ်ကဂဲနေပေါက်ကနှုံးနေရစီကိုတိရတွေ့မြင်ရလေတော့သည်ကျွန်ုပ်သည်တပင်ပေါ်မှဆင်းလာခဲက၎င်းတို့ကအင်္ဂပူတို့ပြန်လိုက်၎င်းတို့နဲ့အင်္ဂပူတို့ပြန်လိုက်သွားလေသည်တရားလုံးကအထင်ကြီးနေသောအကျဉ်းချောင်ပင်သောဘလူးကရွာသားများအထင်ကြီးတကယ်သူမရှိမှု၍ပင်လောကျွန်ုပ်မူနေသူမှာသူတရေကတိနေတဲ့ပြီကျွန်ုပ်ကိုတရေကတပြန်ကြောက်ပြီးလည်းမချောက်ရဲ၍ပင်လောကျွန်ုပ်မတိရသူတို့ကျွန်ုပ်အားသူတည်းမချောက်တီကအမှန်ပင်သူကြောက်ပင်လည်းအသက်နှစ်ကိုမြဲကကျွန်ုပ်ဤဆိုင်သို့ချောမောစွာပြန်လည်းရောက်ရှိခဲ့သည်ထိုဘိန်းဆိုင်တွင်လဘုံအတော်ကြာမြင့်စွာလောက်ကင်ခဲ့သည်ယခုအခါ၌ကျွန်ုပ်ကအလုတ်တွင်တွင်မပြောပိုက်တော့ပေတဲ့အိမ်တို့သာလည်းပြောင်းရင်နေသည်တနည်းဝေးတစ်ပတ်တည်းတစ်ခါမြပြန်ရသည်ကိုကြိုက်ကြသည်ဟုထင်မိသည်ခုနှစ်ရက်စစ်လျင်တစ်ချိန်မြပြန်ရဖို့ကိုတဲ့ခုနှစ်ပတ်လုံးမျိုးဆိုင်လျက်နေရလေသည်ရတ္တုအကုန်မြန်စေရသာစိတ်အားထက်သန်နေလေသည်ပြန်ရမည်တင်းငွေနေကိုသာရောက်ပါစေတော့ဟုနေစဉ်ဆုတောင်းနေမိလေသည်ယခုမှဤမြတ်ပြန်ခြင်းစောကြီးနေရခြင်းမှာကျွန်ုပ်ဤမိမ၌လဆေးရစေကိုဝန်လက်လေ
ကိုလေးလက်ဝင်ရှိနေခြင်းကြောင့်ပင်ဖြစ်လေသည်ကျွန်ုပ်၏မိဘမှာတာဥယောက်ကြာမောင်ကျော်ဆိုးကိုဖောင်းပြင်သည့်အခါတွင်မူကျွန်ုပ်ကအလုပ်ခွင်တွင်မပျော်ပိုင်နိုင်တော့ပေ။တခါတည်းအလုပ်ထွက်က၎င်းတို့သားမျိုးရှိရသူပြန်ခဲ့လေသည်။သူဖြစ်အလုပ်ကင်မရှိဘဲနဲ့အိမ်တွင်၄၅၆လနေခဲ့ပြီးနောက်အပေါင်းအဖော်များ၏ခေါငင်ချက်အရကန္တော်မျိုးသို့ရောက်သွားပြန်လေသည်။၎င်းမျိုး၌သူငယ်ချင်းတဦး၏အိမ်တွင်တလားမြကြံပြင်းခဲ့ပြန်လေသည်။ထိုကန္တော်မျိုးတွင်တေဖို့ကြုံခဲ့လေသည်။သူစဉ်ခါကသာသူစဉ်ခါကသာတည်ခဲ့ပါမူတဲ့မိုက်တော်ဘဝကိုတုံတုံနဲ့မိုက်တော်ဘဝကိုပေါ့နော်မိုက်တော်ဘဝကိုတူတူနဲ့တုံးစီမိသားမကယခုကဲ့သို့ဆင်းရဲလာသောဘဝတွင်ကြာရှည်စွာဒုက္ခကြီးခံပြီးတော့နေရမည်မဟုတ်ချေထို့သောကျွန်ုပ်ခံရမည်ဖြစ်သောဝိကြီးကမကုန်ခဲ့ခံရအောင်မည်ဖြစ်၍သူစဉ်ကမတည်ခဲ့ချေတဲ့မတည်ရတဲ့ကျွန်ုပ်ဆင်းရဲဒုက္ခဝိကြီးကိုခံရပြီမဟုတ်ပါလောကျွန်တော်ဤမိုက်ပြင်းနဲ့ကျွန်တော်ဤဆင်းရဲဒုက္ခခံရမည်ကိုခံရမည်ကိုကမကောင်းတာလားမတောင်းတာလားမကြောက်လှပဲတဲ့မထောင်းတာလားမကြောက်လှပဲသို့သောရှေ့လျှောက်လူလုံးရံများစွာလူသေးသောကျွန်တော်ဤသားသမီးများအတွက်များစွာပူပန်မိလေသည်ကျွန်တော်ယခုကဲ့သို့အသက်ရှင်စဉ်အခါ၌ပင်ဤမြဆင်းရဲနေရရှာသောလူသားဤသားသမီးတို့ကကျွန်တော်တည်လွန်သောနေ့တစ်နေ့တွင်မြည်သူဖြစ်ချင်မည်နီသူတို့တွေငါ၏မိုက်ပြည့်အတွက်ဆင်းရဲတွေနှတ်တော့အာနဲ့မကုံဆုံးသောဒုက္ခကြီးနေတွေ့တော့အဟုတွေ့မိတိုင်းမရှိတင်ခဲ့ဖြစ်ကလိုက်လိုက်လဲလဲဝမ်းနေမိလေသည်ထို့သောတာရေးသမီးရေကိုတွေ့မိတိုင်းလူမိုက်ကြီးမင်းကြောင့်မင်းဟိုတုန်းကမိုက်ဆမတုံးခဲ့လို့မင်းသားသမီးတွေဒုက္ခခံရတော့မယ်ဟုထိုစဉ်ကမသိခဲ့သောကျွန်ုပ်ကိုကျွန်ုပ်အပြစ်တင်ပြီးတော့ဤတွေ့မိတိုင်းလည်းမျက်ရည်ကျခဲ့ရ၏တားမောင်ကျော်စွန်းနှင့်မောင်ကျော်စွ၏မိခင်တေဆုံးစဉ်ကကျွန်ုပ်သည်နှမျောတသက်ဝမ်းအနေကြီးနဲ့နေမိရေရေကြာခဲ့ကြမိခဲ့သည်ယခုကျွန်ုပ်၏အခြေအနေနှင့်ကျွန်ုပ်ခြေနေနှင့်ကျွန်ုပ်၏လက်ရှိကြံခဲ့သောသားသမီးတို့၏ရှေ့ရေကိုတွေ့မိသောအခါ၌အခါတို့၌တေလီပြီဖြစ်သောတားမောင်ကျော်စွနှင့်၎င်းမိခင်တို့သည်ကကျွန်ုပ်၏ဆင်းရဲလာသောဘဝမှာဆော့ဆော့စီစီကျွလွခြင်းဖြစ်ပေတော်သည်ဟုစိတ်သက်သာရာတွင်ရမိသေးသည်တဲ့ဖရာတော်မှမလွတ်ကဲနိုင်သည့်ဤတဲ့တရားမှာလူသားမှာကျွန်ုပ်တို့ကအဖေမှာလွတ်နိုင်အောင်အဖေမှာလွတ်နိုင်အပ်နေရဲ့ထို့ကြောင့်တနည်းတရားမျိုးအတူတူကျွန်ုပ်ကဲ့သို့သောလူတစုကစောစောစီးစီးတည်ခြင်းအဖြစ်ဤဆင်းရဲခြင်းဘဝမှာအမြန်လွတ်ကင်းရမည်မဟုတ်ပါလောအမြန်သေးလေမမြန်ဝတ်ကြွရသည်ဟုကျွန်ုပ်ဆိုခဲ့တော်လဲတန်ရုံးစဉ်ဖြစ်သောကြံဒီတိတိသာသမီတို့၏ရှိရေကိုတွေးတောမိသောအခါ၌ကျွန်ုပ်သိရမည်ကိုကျွန်ုပ်၏ကျွန်ုပ်အတွက်မဟုတ်တော်လဲသာသမီတို့အတွက်အထူးဝင်လေမိ၏တဲ့။ဤလောကကြီးဝယ်မတွေ့လို့သည့်အရာကိစ္စတစ်ခုကိုမတွေ့လို့သူပင်အရင်တွေ့ရဖြစ်ရတတ်၏တဲ့။တို့ကြောင့်လဲတေးရမည်ကိုဝင်လေးစိုးရင်ကတော့ကျွန်ုပ်သိမည်ယခုအခါ၌လင်ကန်းယောဂရနိုင်ပြီဖြစ်၍တင်းကြိုင်းဘက်သို့ခြေတစ်ဖက်လှမ်းနေလေပြီ။ကျွန်ုပ်၏တည်ဖို့ရန်အချိန်ကနှိခဲ့ပြီဟုကျွန်ုပ်ထင်မိသည်တို့ကြောင့်ပင်လဲသာသမီတို့၏မျက်နှာများကိုစိစိကြည့်မိတိုင်းမျက်ရည်ကျခဲ့လေသည်ကျွန်ုပ်၏ယခုအကြောင်းကိုရေးနေ၍စာရှည်ယုံပင်ရှိလေတော်မူ၏ကနောင်မျိုး၌ကြုံခဲ့ရသောအကြောင်းကိုဆက်အံ့ကနောင်မျိုးတို့ရောက်၍များမကြံ့၍ကျွန်ုပ်သည်ကာလတာအပေါင်းဖော်များအပေါ်ခေါင်းတည့်၍မြစ်တစ်ဖက်ကန်းသို့ပျော်ပါးစေရန်လှေအိုးလှေပေါက်ကြီးတို့ဒဇင်းနှင့်ခေါ်ဆောင်၍သွားလေသည်လှေအိုးလှေပေါက်ကြီးပေါ့နော်လေအိုလေပေါက်ကြီးဒဇင်းနဲ့ခေါ်ဆောင်ရသွားလေသည်၎င်းလေပေါက်ကြီးမှာနေရာတကာတွင်အပေါက်များဖြစ်နေလျာဝင်လာသောရေများကိုမကြမကြာပတ်ထုတ်နေရသည်သာမကတပေါက်ပြီးတပေါက်ရှွတ်နှင့်ဖာတေးကလောကလာရလေသည်တဲ့ရွတ်တဖက်နိုင်ချက်ပြုတ်စားတော့ကြပြီနော်တနေကုန်နေပြီးရနောက်ညနေဆောင်ကြမှာပြန်ခဲ့ကြရရွတ်ရသူရောက်လာတော့အရာဒီမိသင်ဘောဒဇင်းဆန်တက်လာသည်ကိုတွေ့မြင်ရသည်ဖြင့်သင်ဘောနာကိုအတင်းကကနောက်မိသားနိုင်ကိုကြိုင်ရရလိုက်ပါသွားကြလေသည်တင်မောသည်တဖြည်းဖြည်းမြင်လာရကျွန်ုပ်တို့တန်တိုင်းကိုလည်းလက်မလွတ်ရတော့ချေလက်လွတ်လိုက်ပါကတင်မောနောက်၌လှုပ်ရှားထားကြနေသောလှိုင်းများတဲ့လှိုင်းများစုပ်သည်ဖြင့်လျော့လူပါငုတ်လျက်တင်မောအောက်သို့ပါသွားမိကမလဲတော့ပေတဲ့ကျွန်တော်တို့လူစုကလွတ်ရမည်အရေးလွတ်ရမည်လဲအခက်တွေ့ရလိုက်သွားရမည်ကလည်းမဖြစ်နိုင်တဲ့မရှိမဆန်တဲ့ရေထဲတွင်တရားတော်မြေကဲ့သို့ဖြစ်နေလေသည်ကျွန်ုပ်လည်းလေဦးမှတန်တိုင်ကိုဆွဲကင်ထားသူဟာလေကိုတင်မောပြီးသူရောက်အောင်ဆွဲယူပြီးနောက်တဲ့ဒါကန်ထုတ်ရန်ပြောရတော့လေသည်တဲ့သူလည်းကျွန်ုပ်ပြောတဲ့ကဲသူကန်ထုတ်ပြီးရဲ့နောက်သူအတန်တိုင်ကိုဆွဲခိုးက
သင်္ဘောပေါ်တို့အမိဘတိုက်ရောက်လိုက်ပါသွားလေသည်တဲ့ကျွန်ုပ်တို့လင်ပါကားတဲ့မမောက်မမောက်ပင်မမောက်တော်လေရေများပြည့်ပြည့်နေနေရလေပေါ်မှာအလုံးစင်းကြကရေမှာအရေများမကုန်မခြင်းလေကိုလေကိုတွန်းလိုက်ဆွဲလိုက်လှုပ်နေရလေသည်တဲ့ထိုကကမ်းပေါ်မှာကြီးနေသူများပါတဲ့ကိုင်းညွတ်လူမခံကိုင်းညွတ်လူမခံပြင်ဖြစ်လေသည်တဲ့လေထဲ၌ရေများကော်လူကမန်ရှိမှကျွန်တော်တို့လူလည်းကမ်းတို့လောခတ်ခဲ့ကြလေသည်တင်မောပေါ်၌ပါသွားသောသူကအဘယ်နေရာကတင်မောပေါ်ကခုန်ချခဲ့သည်မသိတဲ့ကမ်းတို့ကျွန်ုပ်တို့အရင်ရောက်နေနေကျွန်တော်တို့အရင်ရောက်နေနေစီကိုတွေ့ရလေသည်တဲ့ဖုန်းနောက်တလားမြကြာလိုက်တော့ကျွန်ုပ်ကရခမကြီးလိုက်လံခွန်ငင်တဲ့ပြည့်အိမ်တို့ပြန်ခဲ့ရလေသည်အိမ်တို့ပြန်ရောက်ပြီးနောက်အမိတ်တော်ရရှင်ဤတဦးကအင်ကပူ၌အကြောင်းဖွင့်ရန်အကြံပေးသည်ဖြင့်အဆိုပါအင်ကပူရွာသို့တာမရများနှင့်ရောက်ခဲ့ပြန်လေသည်သို့တော့အကြောင်းမဖွင့်ရသေးမီကျွန်ုပ်ဤရဖတယောက်ကလာရောက်ခေါင်းငင်ပြန်သည်ဖြင့်မင်းလာမျိုးသို့ရောက်နေကြတော့ကျွန်ုပ်ဤမိခင်နှင့်အဆွေးရှိရာသို့ပြန်သွားရပြန်လေသည်မင်းလာမျိုး၌ကလေးများကိုစာပြခြင်းဖြင့်အသက်မူဝမ်းကြောင်းကိုရှာခဲ့လေသည်မင်းလာတွင်အခါလည်းမြစာပြသောအလုပ်ကိုလုပ်ခဲ့ပြီးတော့30မျိုးသူပြန်လာခဲ့ကမိစွေများ၏အကူအညီဖြင့်စာပေါ်နှိပ်စက်တစ်စက်တောင်းပြီးလည်းရင်းတဲ့မဂ္ဂဇင်းများကိုထုတ်ဝေခြင်းပြုလေသည်၎င်းမဂ္ဂဇင်းမှာမြမမိစွေမဂ္ဂဇင်းပင်ဖြစ်လေသည်တဲ့ဟိုကတော့ဆုံးပါတယ်ဗောနော်โอเคနောက်တစ်ခုကတော့စာရေးဆရာရဲ့နှိပ်တုံမြတ်တုံနှိပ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 ်တုံဘောကနှိပ်တုံမြတ်တုံဘောဗောနော်ရန်ကုန်သို့ရောက်လာခြင်းဒုရိယကြီးအလုလုရဒုရိယ၌အလုလုခြင်းနဲ့ညီမအလင်းသတင်းစာတိုက်သတင်းစာထုတ်ရန်အကြံပေးပြီးတော့ကိုကိုတိုင်ဝင်ရောက်လုပ်ကင်ခြင်းဒုရိယသို့ရောက်ပြန်ခြင်းလာတင်ဆရာလုပ်ကိုပြမိုးနေအမိဖြစ်လျှောက်ထားရရှိလုပ်ကင်ခြင်းပညာလင်းသို့ရောက်ခြင်းဆရာဆရာကြီးဩကဩကဝဲ၌မျောလျက်ဝဲဩကပေါ့နော်ဩကဝဲဝဲဩက၌မျောလျက်တကြီးဝဲဝဲဖြစ်နေခြင်းတဲ့စာရေးဆရာများဆင်းရဲခြင်းအကြောင်းရင်းစနိဖြစ်သူမျက်စိကွယ်ခြင်းသားမောင်ကျော်စုနှင့်ရုပ်ရှင်တဲဝင်ခြင်းမောင်ကျော်စုတည်ခြင်းစနိဖြစ်သူပွဲလွန်ခြင်းပစင်ကြရာဖြစ်ခြင်းတရောင်းစားလုပ်ကြည့်ခြင်းဆင်းရဲတွင်ခြင်းဆင်းရဲတွင်ခြင်းရဲ့ဒါအတူချုပ်ပြရတာဖြစ်ပါတယ်ဗောနော်ထို့သို့စပုံနှိပ်တိုက်ဖွင့်ကားတဲ့မဂ္ဂဇင်းများကိုထုတ်ဝေနေစဉ်တဲ့ကဘာစစ်ကြီးဖြစ်ပွား၏စက္ကူမြတ်မလုံလောက်တဲ့အလွယ်ကူစွာမရစီမလည်းအလွန်ရှားပါး၍မှားကြင်မကိုက်တော့ကြောင်းနဲ့မဂ္ဂဇင်းထုတ်ဝေခြင်းကိုရက်စဲက၆နှစ်သားဖြစ်သောတာကျော့စုနှင့်၎င်းရဲ့မိခင်ကိုထားပြီးတော့ရန်ကုန်မြို့သို့အလုရှထွက်ခဲ့လေသည်ရန်ကုန်မြို့သို့ရောက်ပြီးတော့မြောင်းကြမြီတွင်ဒုရိယတိုက်တွင်စစ်တရင်များကိုဖာသာပြန်စုရေးသားရသောအလုကိုစား၍လုပ်ရလေသည်သို့သောအလုလုရသောအလုကဒုရိယနှင့်မဆိုင်အဘုကိုဘကလေးဤစစ်ကြေးနံပါတ်တွင်ဖြစ်လေသည်အလုရသည်မှာအာမလို့အာမရရှိသည်တွင်ထိုတိုင်းမှာထုတ်ခဲ့ပြန်လေသည်ထိုအခါညီမအလင်းကိုစတင်တီထောင်သူဥွှေကျူးနှင့်တွေ့ပြန်ရာဥွှေကျူးတွင်လေဒီပန္ဒိတဥပောင်ကြီးမရှိသည်ဖြင့်တပြည့်မောင်ခင်မောင်နှင့်မဂ္ဂဇင်းထုတ်ဝေခြင်းအလုပ်ကိုလုပ်ကံလျက်ရှိလေသည်ထိုအခါကဂျာမန်သင်္ဘောအင်မတင်သည်တဲ့ဘင်္ဂလားပြည်လေအော်ထဲတွင်တောင်းကျမ်းနေသောအခါဖြစ်လေသည်တဲ့ညီမပြည်သူပြည်သားတို့သည်စစ်တရင်နှင့်သောအင်မတင်တင်မောဤအကြောင်းများစွာသိလိုကြလျာစစ်တင်များကိုအထူးတလည်ပြောဆိုကြခြင်းစစ်တင်များပါသည့်တင်းစာတို့ကိုစောင့်မျှော်နေခြင်းပြုသည့်တို့ကိုတွေ့ရသည့်အတော့စစ်တင်များထဲကနေ့စဉ်တင်းစာထုတ်၍ရောင်းရပါကများစွာအကျိုးဖြစ်တော်မူကိုတွေ့တော်မူသည့်အချိန်နေ့စဉ်တင်းစာထုတ်ဝေရောင်းချရန်ဥရှိကျူကတက်တော်နှိုးဆော်ခဲ့လေသည်ဥရှိကျူလည်းကျွန်ုပ်ဤတက်တော်နှိုးဆော်ကြရာနေ့စဉ်တင်းစာကိုညီမအလင်းအမည်ဖြင့်ထုတ်ဝေခဲ့လေသည်ဒုရိယသတင်းစာမှာထိုအခါကရက်ချသတင်းစာများသာဖြစ်လေသည်ကျွန်ုပ်သည်ဒုရိယမှာလောလောဆယ်ကတည်းစစ်ကြေးနံသတင်းများအထူးကြိုးစားကကောင်းသည့်ထက်ကောင်းဆုံးသည့်ထက်ဆုံးရေးသားကညီမအလင်းနေစဉ်ထုတ်သတင်းစာတွင်ရေးသားလေသည်တဲ့ညီမအလင်းသတင်းစာသည်နာမည်တခါတည်းကြော်ကြားကထိုစဉ်အခါမှစ၍ယခုထက်တိုင်အောင်ကြော်ကြားကြီးဝခဲ့လေသည်တဲ့ငမိုးဒါနှင့်ထိုရည်တည်ဆုံးခဲ့ရသည့်ဆရာသင်သည်တဲ့ကျွန်ုပ်၏အကူအညီဖြစ်ခဲ့လေသည်တဲ့ဆရာသင်မှာစာများကိုပြင်သူဖြစ်လေသည်ဥွှေကျူးဂျပန်ပြည်သို့သွားသောအခါ၌တင်းစာအလုပ်ကိုရက်စဲထားရလေသည်တဲ့တင်းစာကိုပင်ရက်စဲထားရတော့လေကျွန်ုပ်၏စာရေးခြင်းဝါသနာကိုကမ
မရက်စဲနိုင်သဖြင့်ဒုရိယသို့ရောက်ခဲ့ရရှိခဲ့ပြန်လေသည်ထိုအခါဒုရိယ၌စက်အဒိတအဖြစ်ဖြင့်လောက်ကန်ခဲ့ရလေသည်တဲ့ဒုရိယသတင်းစာအတိုင်း၌လောက်ကန်နေစဉ်နဲ့ယေရှုခရစ်အကြောင်းတကြောင်းနဲ့နိုင်လာပြီပေါ့နော်ဒါစာကျွန်းလေးဖြစ်ပါတယ်စာကျွန်းလေးကိုဖတ်ကြပါမယ်ရန်ကုန်မြို့အလုံးရက်ရှိအမ်ဘပ်ပတိကျောင်းကိုဆိုလိုရပါတော့ရန်ကုန်မြို့အလုံးရက်ရှိဘပ်ပတိကျောင်းကိုဆိုလိုပါတယ်အစာတီးပေါ့နော်အဲကျောင်းတကျောင်းပေါ့နော်အဲယေရှုခရစ်ကျောင်းတဲ့ကျောင်းနဲ့လာတင်လာတင်ဆရာတယောက်ပေါ့နော်အလိုရှိသည်ဟူသောကြောင့်ညာကိုတွေ့ရှိရတဲ့ပြီထိုဆရာလုပ်ကိုတဲ့မုံကျော်ညွတ်ဟူသောအမည်ဖြင့်ရှောက်ထားလိုက်လေသည်နောက်တနေ့၌မြန်မာကိုမခတ်နိုင်တဲ့မြန်မာလူမျိုးကိုလာတင်ဘာသာဆရာခန့်လိုက်ရင်ပညာဌာနကကန့်ကွက်လိမ့်မည်ဟူသောပြန်စာကိုရရှိလေသည်သူပြန်စားကိုရရှိတဲ့အခါကျွန်ုပ်မှာမြန်မာနာမည်နှစ်ခုရှိလျက်တစ်ခုမှာဇာတာ၌ရှိသောအမည်ပုံကျော်ညွှတ်ဖြစ်၍တခြားတစ်ခုမှာမိုးနှင်းဖြစ်သည်ကိုသတိရမိလေသည်တဲ့မိုးနှင်းမှာအရက်ကခေါ်သောနာမည်ဖြစ်လေသည်ကျွန်ုပ်သည်1245ခုနှစ်တဲ့ဒဇောင်မုတ်လ26ရက်တရင်လာနေတဲ့9နာရီတဲ့စွန်းတော်ပြုတ်ဖို့អော်ပြီးတော့ဘုန်းကြီးចောင်းသားကလေးများစွန့်ကန့်ထွက်သောအချိန်၌ဝိဖာကလေးသည်ကျွန်ုပ်ကိုဖွားမြင်သောထိုနေ့နဲ့နိုင်မိုးနှင်းများထူထပ်စွာကြာရောက်နေရကအချိန်9နာရီ10နာရီထိတိတိုင်အောင်နေအောင်ကြီးကိုကောင်းစွာမြင်ရချေထိုများထူထပ်စွာကြာနေသောမိုးနှင်းများကိုအဆွဲပြီးကျွန်ုပ်အားမိုးနှင်းဟူသောအမည်ဖြင့်ရရွာကအတိမတ်အမည်ပေးကခေါ်ခဲ့ကြလေသည်တဲ့ဤအမည်ကိုရှေ့မှပြီးတလုံးတိုးလိုက်တယ်ပေါ့နော်ရှေ့မှပြီးတလုံးတိုးကပြီးမိုးနှင်းဟူအင်္ဂလိပ်နာမည်ရောင်ပေါ့နော်ပင်မိုးနင်းဆိုတာမသိရင်အင်္ဂလိပ်နာမည်လို့လို့ပြောပါရတယ်ပေါ့နော်အဲပင်မိုးနင်းဆိုပြီးတော့အင်္ဂလိပ်နာမည်ရောင်ရောင်ရေးထိုးကထမှန်လျှောက်ထားခဲ့သည်တဲ့မိုးနင်းရှိမှအပီတလုံးထိုးလိုက်ခြင်းဒီကကျွန်ုပ်ဘယင်ကြီးဖုန်းကြီးလောက်ရန်မော်လမြိုင်တို့သွားစဉ်ကဘယင်ကြီးဘာသာအမည်ကို PHIN PHINLMP ပေါ့နော်အဲ Prelish ပေါ့နော် PHINLMP Prelish ဆိုခုရရှိရပေါ့နော်အဘရင်ကြီးဘာသာရဲ့အမည်ကအေးပယ်လစ်ဆိုတဲ့အမည်ရှိရတဲ့၎င်းကိုအစွဲပြု၍ပီဟုအရှိကနေတက်ကအင်္ဂလိပ်နာမည်ရောင်ပေါ့နော်တက်လိုက်ခြင်းဖြစ်နေသည်တဲ့မိုးနေ့နေ့ကြာနေတဲ့အချိန်အင်္ဂလိပ်ဘာသာဖြစ်ခြင်းကိုပီကိုတက်လိုက်တယ်ပေါ့နော်ရှိမှပီတက်လိုက်တယ်ဆိုပါတယ်သူကဲ့သို့ပီမိုးနေ့ဟုရှောက်လွာကိုရေးထိုးကပို့လိုက်သည့်အနောက်တနေ့၌ကျောင်းကြီးဒေါက်တာဂေလမိုးကလူချင်းစကားပြောရင်အင်တာဗျူးခွန်ငင်သည်ဖြင့်ကျွန်ုပ်သည်နာမည်နှင့်လိုက်အောင်ပေါင်းမိရှင်နှင့်အင်္ဂလိပ်ဝတ်စာကိုဝတ်ကကျောင်းသို့သွားခဲ့လေသည်ဒေါက်တာဂေးလမိုးနှင့်တွေ့ဆုံစကားပြောသောအခါ၌ဝန်ကျော်ညွတ်ဆိုသူတံမှလည်းရှောက်လာတဆောင်ရဆောင်းလေတောင်ရကြောင်းနဲ့ဒေါက်တာဂေးလမိုးကကျွန်ုပ်ကပြောကြသည်ဝန်ကျော်ညွတ်ဆိုသူမှာအချားမဟုတ်ကျွန်ုပ်ပင်ဖြစ်ကြောင်းညီမကိုလက်မခံဘူးဆိုသည်ဖြင့်ယခုကဲ့သို့ငယ်နာမည်ကိုအင်္ဂလိပ်နာမည်ရောင်နှင့်ရှောက်ထားခဲ့ရကြောင်းတို့ကိုကျွန်ုပ်မှအမှားသည့်အတိုင်းပြောပြလိုက်လေသည်မင်းပြောတဲ့အင်္ဂလိပ်စကားလို့မင်းလက်တင်စာကိုပြောတတ်ရင်တော့မင်းဟာညီမပြီးမှာအကောင်းဆုံးလက်တင်ဆရာတူဖြစ်မှာပဲဟုစကားချင်းရှိတယ်ပေါ့နော်။နောက်စကားချင်းကိုထပ်ထပ်ပါမယ်။ဆရာကြီးပြောနေသည်အင်္ဂလိပ်စာအရေးနှင့်အပြောတွင်၎င်းလက်တင်အရေးပြောတွင်၎င်းအလွန်ကျွမ်းကျင်သူဖြစ်လေသည်။ဖလောပီနန်သိပ္ပံ၌ဖလောပီနန်သိပ္ပံ၌နေ့စဉ်လက်တင်ဘာသာဖြင့်တခြင်းတည်းတည်းများစွာကိုရေးခဲ့သည့်အပြင်ညာကမိမိတက်ငယ်သောចောင်းသားများလាတင်ပုံများကိုလាတင်ဘာသာဖြင့်အခါခါပြောခဲ့ဖူးလေသည်တဲ့ဒါစာကျင်းပေါ့နော်ဟုတ်ကဲ့အကောင်းဆုံးလាတင်ဆရာတခုဖြစ်မှာပဲဦးပြောကြကကျွန်ုပ်အားတောင်တာကေးလမှုသည်အလုတ်ခန့်လိုက်လေသည်တဲ့လေးတန်းမှ10တန်းထိအောင်လាတင်စာများကိုကျွန်ုပ်တယောက်တည်းပြခဲ့ရလေသည်ຫນွေလာရောက်၍ဆောင်းဝယ်များပြီးတော့ကအကြောင်းရရှိပေးလိုက်လေသည်ကျွန်ုပ်လာတင်ဆရာဖြစ်နေသည့်အတော်တွင်တွင်ပင်ပညာအလင်းမဂ္ဂဇင်းထွက်ပေါ်လာခဲ့လေသည်တဲ့။ကျောင်းအလတ်တော်တို့ရသည့်အခါ၌ကျွန်ုပ်သည်အလဟသမနေခဲ့ပဲနဲ့မဂ္ဂဇင်းတိုက်များသို့ဝတ္ထုနှင့်အခြားစာဆောင်ဆောင်ပါတို့ကိုရေးသားပြုခဲ့လေသည်။ထို့သို့နေခဲ့ရင်လည်းလေဒီပန္တိတဦးမောင်ကြီးတို့အကြောင်းပြု၍ပညာအလင်းမဂ္ဂဇင်းပိုင်ရှင်ဦးတင်နှင့်တွေ့ဆုံခဲ့လေသည်။ဦးတင်ကပင်ကျွန်ုပ်အားမဂ္ဂဇင်း၌ကုညီလောက်ကရန်ပြောကြားတော်ကြောင်းတဲ့၎င်းမဂ္ဂဇင်း၌ဝင်ရောက်ကလက်စင်ဝိတုနှင့်အခြားအခန်းပေါင်းများစွာတို့ကိုချူချူသာသာရေးသားခဲ့လေသည်မဂ္ဂဇင်းမှာတစင်တက်၍ပညာအလင်းသတင်းစာကိုထွက်ပေါ်လာခဲ့လေသည်ထိုအခါကျွန်ုပ်သည်ဒေါက်တာဂေးလမိုးကျောင်းသို့မပြန်တော့ဘဲနှင့်၎င်းမဂ္ဂဇင်း၏သတင်းစာမှာပင်တိဖြတ်လောက်ကင်ခဲ့လေသည်၎င်းပညာအလင်းသတင်းစာ၌ပိုက်ဆံကြီး
ဖိုက်ဆန်ကြီးအမိဖြစ်ဆောင်းပါးများကို၎င်းနေကြီးကြီးပွဲစားကြီးတာဖာနှင့်မြမြစသောဝိတုရှင်များကို၎င်းရေးသားခဲ့သည်တဲ့စာကျွန်းလေးဖော်ပြပါမယ်ခင်ထပင်လေကူတတ်ဖို့ပင်လေကူတတ်ဖို့အမ်ဘီဝမောင်တင်နှင့်ကကြေတဲ့မယ်မြအစရှိသောဝိတုကြီးများနှင့်လောကီလာပြကြမ်းမှာလောကီလမ်းပြကြားများကိုဆရာကြီးပြမိုးနေသည်ပညာလင်းသို့မရောက်မီကပင်မထင်ရှားသောဖွားဖြစ်ပေါ်တော့ရေးသားထုတ်ဝေခဲ့လေသည်ပေါ်တော့ဒါအစာကျွေးဖြစ်ပါတယ်သူစဉ်ခါကခွဲရေးတွဲရေးဒီမိုဆိုင်အရေးများပေါ်တော့ဒီမိုဆိုင်အရေးများပေါ်ပေါက်လျက်ရှိရာကျွန်ုပ်သည်တဲ့ပိုက်ဆံကြီးအမိဖြစ်အမိဖြစ်အမိနှစ်ပင်တွဲရေးပမာနေ၍စာဒူစာရှိပေါင်းလုံးများစွာတို့ဖြင့်တိုင်းရေးပြေးကြသောအရာများကိုပြောဆိုလူသားများအပွင့်ကြီးရေးသားခဲ့လေသည်တဲ့ပညာအလင်းတိုင်းမှထွက်သွားသောအခါတိုက်ရှင်ကပွဲဆိုင်ကြီးဟူသောအမည်ကိုအတင်းယူထားလိုက်သည့်အပြင်တဲ့ပြည်မိုးနှင်းဟူသောအမည်ကိုတုံးဆွဲရလေတော့သည်တဲ့ပွဲဆိုင်ကြီးဟူသောအမည်ကိုအတင်းယူထားလိုက်သည့်အတွက်ပြည်မိုးနှင်းဟူသောအမည်ကိုတုံးဆွဲရလေတော့သည်တဲ့ဟုတ်ကဲ့ဒါလေးကိုကောင်းဖော်ပြပါမယ်တွေ့ကားတဲ့22ဦးကိန်းသားများသည်တဲ့ပညာအလင်းသတင်းစာကိုလွန်စွာမုန်တီးကြသောအခါဖြစ်လေသည်တို့ကြောင့်လည်းညီမအလင်းမှဆရာတင်တည်ဆုံးသွားသောအခါ22ဦးခိုင်းသားတို့သည်ပညာအလင်းကိုမုန်တီးသည့်အတွက်ဆရာတင်ကိုလွန်စွာချီးမြှောက်ကြသည်မှာဆရာတင်သည်အဖို့တန်သောလူချေပုဂ္ဂိုလ်ကြီးတယောက်ဖြစ်သွားလေတော့သည်ကျန်ရခဲ့သောဆရာတင်၏သားများတို့အတွက်ရံပုံငွေများကိုလည်းဖွင့်ကြလေသည်နောက်သောအခါ၌ထိုရံပုံငွေကိုအဘယ်သို့အသုံးပြုသည်ဘယ်ကိုရောက်သည်ကိုကမသိရပေဆရာတင်တည်ဆုံးရသည်မှာပညာအလင်းကြောင့်တည်ဆုံးရသည်မဟုတ်ပေပညာအလင်းတိုက်ရှင်ကတော့၎င်းတိုက်သားများကတော့၎င်းဆရာသင်အားတည်ကြောင်းမကြံကြပေဆရာသင်သည်အနေငယ်ဆုံးမဖို့ရန်ပညာအလင်းတိုက်ရှင်ဥတင်ကပြောမိသည်မှာကမှန်ပေသည်ပေါ့နော်ဆုံးမခိုင်းသည်ဆိုရာ၌တခါတည်းကိစ္စတုံးစီရင်ခိုင်းခြင်းကမဟုတ်ပေတဲ့သူစဉ်ကကဆရာသင်သည်ပညာအလင်း၌အလုံးလုံးကိုင်ဖို့ရန်လာရောက်ကြံစီဘူးလေသည်သို့တော့ပညာအလင်းကအလုံးမပြေလက်မခံသည့်အခါဆရာသင်သည်ညီမအလင်းမှပင်ညီမအလင်းမှာပင်လောက်ကန်ရလေသည်တဲ့ညီမအလင်းမှာနေ၍မုံရွေးပဋိဒါဟူသောအမည်ဖြင့်ဝိတုတခုကိုရေးသားလေသည်မုံရွေးပဋိဒါဆိုသည်မှာပညာအလင်းလေသည်ပဋိဒါဥမုံကြီးကိုတဲ့ဆောင်းချိတ်ရေးသားခြင်းဖြစ်လေသည်တဲ့ထွက်ခါ၌ပညာအလင်းဥတင်သည်လေသည်ပဋိဒါဥမုံကြီးကိုဖျားတဆူလိုကိုကွက်ထားသူဖြစ်လေရာထိုကဲ့သို့ဆရာတင်ကမိမိဆရာအားဆောင်းချိတ်ရေးသားလိုက်သည်ကိုတွေ့ရသောအခါအဒီပါတိတကိုထိခိုက်၍ရေးရပါမည်လားဟုဆရာသင်၏အဖို့၌ဆက်ဆက်ကောင်နာကြည့်ခဲ့လေသည်သူအတွက်ကိုမိုးကဆရာအင်ကိုတောက်ရောက်ဆုံးမပြေရန်ပြောကြားခဲ့လေသည်ထို့သို့တတ်တုံသည့်အကြောင်းဆရာသင်သေသောသူညာကကိုမိုးသည်ဆရာသင်အားချိန်လုံးဖြင့်ရိုက်နှက်ယုံများဖြင့်ရိုက်ရလေသည်သို့သောဆရာသင်ကငကိုဒေါသကြီးသူဖြစ်သည့်အကြောင်းထို့ကဲ့သို့ချိန်ဖြင့်ရိုက်နှက်သောအခါကိုမိုးကအလိုက်တွင်ပေါ့နော်ကိုမိုးကအလိုက်တွင်ကိုမိုးနဲ့ဆရာသင်အားတတ်လိုက်ခြင်းဖြစ်သည်ကိုမိုးကဆရာကိုပြန်လှုပ်ဆရာသင်ပြန်လှုပ်တဲ့ချိန်ပေါ့နော်အဲရန်နဲ့တော့အခါကိုမိုးကအလိုက်တွင်ကိုမိုးကိုဆရာသင်ပြန်လိုက်တယ်ပေါ့နော်အဲ့လိုပြန်လိုက်တဲ့အချိန်ဖြစ်ပါတယ်ကိုမိုးကအလိုက်တွင်ကိုမိုးနဲ့ဆရာသင်အားတတ်လိုက်ခြင်းဖြစ်သည်စာကျွန်းလေးကိုဖျက်ပါမယ်ဆရာသင်အသက်ခံရသည့်ကိစ္စနှင့်ဆက်လျင်ဆရာပြည်မိုးနှင့်ရေးသားသောချက်တို့မှာပေါ့နော်ရေးသားချက်တို့မှာအများသောပြည်သူတို့သိရှိနားလည်ပြီးဖြစ်သောအချက်တို့နှင့်ကိုယ်လေးဆက်ကျင်နေလေသည်တဲ့ဆရာသင်တက်ခံရသည့်1981ခုနှစ်ဒေါ်သလင်းလဆန်3ရက်17ရက်6လအဲ1919ဖြစ်မှာနော်ဟိုနေ့တွင်ယခုညမအလင်းသတင်းစာအဲဒါကျုပ်ကြည်ဦးစိမ်းမှာတဲ့ညမအလင်းတိုက်ကိုအဖြစ်ဝင်ရောက်အလုပ်လုပ်၍နလနှင့်ဆယ်ရက်မြတ်ရလေပြီတဲ့ဥစိန်နဲ့ဆရာသင်၏အကြောင်းကိုသိတတ်တော့ယင်းနည်းဆိုသိပြီဖြစ်ရလေပြီဖြစ်ရပေမည်ထွေးစားနှင့်ဆက်လျင်ဥစိန်ကတည်ဆုံးသူဆရာသင်နှင့်လူဆိုးကြီးမောင်မိုးမှာမိသည့်အခါကားများမသိမကြွန်းတွေ့မြင်ဖို့သူလည်းမရှိရညို့တစုံတရာမရှိကြပါနဲ့ရက်ဆက်စွာအသက်တည်ဆုံးအောင်ဒါလနဲ့နှင့်ထိုးသက်ခြင်းသည်တဲ့အလုံးအလုံးအောဝေကြီးတခုဖြစ်ပေသည်တဲ့ဆရာသင်သည်အခြားသူတစ်ပါးတို့အားစိတ်ကြံနှုတ်ကြံနေတစုံတရာပြောခဲ့ဘူးခြင်းမရှိသင်ဟွေနုညာရင်ကျေးစားနေတဲ့ပြယဝါစာဖြစ်အောင်သာပြောဆိုလေးရှိသည်ပြောလေးဆိုလေးရှိသည်မိသူတဦးကုန်မြမာနထောင်လာ၏မတရားသောအမှုတို့ကိုမပြုဘူးသည့်အပြင်၎င်းနှင့်တူ၍ပြောဘူးဆိုဘူးသော
ကျော်ဘူးဆိုဘူးတော့တဲ့၎င်းဦးမြေ၎င်းအားမေတ္တာစိတ်တက်ရောက်ရည်ညာတာသနာချစ်ခင်သူပေါ်များလျက်ပေါ့နော်လူစုကြီးမောင်မောအားလက်ညှိုးထိုးဆရာသင်ကိုမြင်အောင်ပေါ့နော်ဝင်ပြထဲ၍လူမျိုးတွေမောင်မောအားလက်ညှိုးထိုးဆရာသင်ကိုမြင်အောင်ပြင်ပြခဲ့၍ချရာဘောတဲ့ပြတဲ့၍ချရာဘောဇီဝပြသူမှာတော့အဲဇီဝပြသူမှာတော့အစီစီဘောတဲ့အဝီစီဘောပါနော်အဲဆရာကြီးဆရာတင်မျိုးကိုဆရာတင်မှာရှိတယ်ဆိုတော့ပြတဲ့ပုဂ္ဂိုလ်ပေါ့နော်အဲချရာပြတဲ့၍ချရာဘောဇီဝပြသူမှာတော့အဝီစီဘောနော်စီစီပေါ့အဝေးစီပေါ့နော်ထိကြလိုက်တခါဘေးဘေးရအဖျားဖျားကိုဖြစ်ပါစေသူမတောင်းလူကြီးကောင်းဆရာတင်ပြည်ကျိုးဆောင်ဆရာတင်အမျိုးဆောက်ဆရာတင်အနွယ်ဆောက်ဆရာတင်ပြန်ရွေးမလားသူကြမှာဖန်တီး၍လူသက်ကြီးလက်နက်နဲ့တစ်ချက်တည်းဆုံးတဲ့ဖြစ်ပြည်ရလုံးနှမျောလွမ်းဆွလျက်ရှိကြရတော့ဒီတဲ့ဟိုတော့ဆရာတင်တို့ဒီဇနီးတော်ဦးမောင်ကြီးတို့နာမည်ကြီးတွေပေါ့နော်ဒါကတော့ရှေ့မိနောက်မိဆိုရင်ပြီးပါမယ်ဆရာတင်ဤမယာတမီးနှစ်သား၃ယောက်မှများမှာအဲငါဖဲလောက်အဲလောက်ကားစုဘဲလောက်ပူ၍အဲလောက်ကားစုအဲလောက်ပူ၍ဘယ်မြဘယ်မှုဘယ်တို့အာကိုဖို့လဲမချိုးမှန်ရာမရှိခမရှိပါခဲ့တဲ့တေချာကဏ္ဍနီလန်းပြ၍ထိုမှထို၍အကြောင်းမည်ကိုဆုံးအောင်ဆုံးစေအောင်သာတင်စေရာကိုတဲ့ဘယ်မှာရှာညာတွေ့နိုင်အောင်မို့တရားလက်လွတ်ချွင်းချက်မလျော်အိတ်တော်မပြောစားတော်မမြင်နိုင်လွမ်းချိန်မှာပြောက်တအောင်မေးမေးတသွေးရောင်ရောင်တပြောင်ပြပြထင်မြင်ရကတဲ့များစွာအမချမ်းအလွန်နှောင်း၍တန်းတိုက်ခြင်းဖြစ်နေသည်ကိုမိတ်ဆွေတွေ့မြင်သမ ्या တို့ရခောင်ကကြေကွဲရကောင်ကကြည်ခွဲကြကြောင်ကိုဖော်ပြပါသည်ဟူ၍ဖော်ပြပါသည်ဟူ၍ဖြစ်တယ်ပေါ့နော်ဒီတော့ပဲဖြစ်ပါတယ်ဒါအစာကျွင်းလေးကျွန်တော်ဖတ်ပြနေရပြပါတယ်စာကျွင်းရဒီနားမှာရောင်းနော်ဒီကစာကျွင်းလေးဖြစ်ပါတယ်ဆရာတင်ဒေါသကြီးသူဖြစ်သည်ကိုချေကျူးတိုင်မာနေစဉ်ကလည်းကိုချေကျူးကသဘောမကျတဲ့ပြီဆရာတင်ကအလုပ်ထုတ်ပြေးမိဟုပြောရာဆရာတင်ကတက်လုံးကိုရှူပြင်းပြီဘာထင်သလဲညာထင်သလဲစသည်ဖြင့်ချိန်ပေါင်းလေသည်ပေါ့နော်တူအတွက်ဥရှိကျူးသည်အဲဥရှိကျူးသည်တဲ့မထုတ်ဝဲထားလိုက်သည်ညီမအလင်းမကျွန်ုပ်ထွက်သွားကသူကိစ္စမရှိတော့ပေပေါ့နော်အခုနအဆက်ဖြစ်ပါတယ်ညီမလည်းမထွက်ပြီးတဲ့နောက်အောင်တော်မူခေါ်တဲ့ခေါင်းစဉ်နဲ့တင်းငွေတပတ်တစ်ကြိမ်ဝတ္ထုကလေးများကိုထုတ်ဝေရရှိနေလေသည်ကျွန်ုပ်မှာထိုကဲ့သို့သောကိုပိုင်လုပ်ဖြင့်ဝတ္ထုများထုတ်ဝေခြင်းအဖြစ်တဲ့ district level ဗျာမှာတဲ့ district level ပေါ့နော် district level များမှာကိုယ်စားလှယ်များအကျိုးရှိအောင်လှုပ်ကြွေခရခြင်းဖြစ်တယ်လည်းအဖတ်တင်လေသည်၎င်းဝတ္ထုဆောက်ကလေး84ဆောင်များထုတ်ဝေပြီးတဲ့နောက်ဆက်လိုက်မထုတ်နိုင်တော့ပြီတဲ့ကိုပိုင်အလုပ်လည်းမရှိတော့လက္ခဏာအလုပ်လည်းမရှိရာသီတိုင်အောင်မြင်လည်းမလုပ်လို့ဝတ္ထုနှင့်ဆောင်ပါများရေးဖို့ရန်သာဝါရဏကြီးဆွေးနေရကကိုပိုင်အလုပ်မရှိတဲ့အခါ၌တကုံမဂ္ဂဇင်းလန်ဒန်အတ်မဂ္ဂဇင်းစသည့်မဂ္ဂဇင်းများသို့ဝတ္ထုဆောင်ပါများစသည့်တို့ကိုရေးသားပေးဖို့ကနေခဲ့သည်ထိုကဲ့သို့စာရင်းနေခဲ့သောတော်တွင်သစ္စာဝါဒီတည်းစားထွက်ပေါ်လာပြန်ရာထိုသတင်းစာတွင်လည်းဝင်ရောက်ကူညီလုပ်ကံရပြန်လေသည်များမကြာမီထိုသတင်းစာမှတပံထွက်ခဲ့ပြီးတဲ့နောက်ဗန္ဓုလကြာနယ်တွင်တတိယရောက်ဝင်ရောက်လုပ်ကံခဲ့ရာဗန္ဓုလကြာနယ်မှဗန္ဓုလသတင်းစာအဖြစ်သို့ကူးပြောင်းခဲ့လေပြီတဲ့အတော်တန်ကြာထွက်ပေါ်နေပြီးနောက်ဗန္ဓုလသတင်းစာရက်စဲပြန်လေသည်ဟုတ်ကဲ့ဒီဘက်တော့ရှိတယ်ပေါ့နော်တော့ရှိတယ်ဆိုတော့ကျွန်တော်တို့ဘန္ဓုကသတင်းစာရက်စရဲနေရာမှာပဲခဏရက်လိုက်ပါမယ်နားလည်ပြီးကြပါနော်ဟုတ်ကဲ့ဘန္ဓုကသတင်းစာရက်စရဲပြန်လေဒီနဲ့ပြန်ပါမယ်ဒီမှာ54မိနစ်ရှိပါပြီပေါ့နော်ဟုတ်ကဲ့
တားရှိတုန်းကကြီးလည်းမကောင်းဘောတော့ဗီဒီယိုဖိုင်ရှိလို့ရင်မိတ်ဆွေတို့ကြည့်ရတာအဝိုင်းလည်ပါလဲစိုးရတယ်ဗောနော်အင်တာနက်လိုင်းမကောင်းရင်ဖြစ်ပါတယ်ခင်ဗျဟုတ်ကဲ့တခြားဦးဒီနားလေးမှာရန်တာကွင်ဗျူပါအမ် YouTube မှာ share တဲ့ဒီကိုလည်းပြပေးပါမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာအပိုင်းသုံးဗောနော်အပိုင်းလေးကို share မယ်ဗောနော်အပိုင်းလေးကို share မယ်ဆိုရင်ကျွန်တော်တို့ဒီမှာ D1 D2 နေလိုက်မယ်နေဝိုင်း home video playlist ဆိုရင်ဒီ playlist ကိုနေမယ်နေဝိုင်းရင်ကျွန်တော်တို့ဒီမှာပင်မိုးနေဆိုင်ရာများဆိုတော့ကြာမှာခင်ဗျာဟုတ်ကဲ့ဒီမှာပင်မိုးနေဆိုင်ရာများကြည့်ရဆိုရှိတယ်ဗောနော်အဲ့ဒါတွေဖွင့်လိုက်ပါအဲပင်မိုးနေစာအုပ်တွေအများကြီးကျွန်တော်ဖတ်ထားပါတယ်အဲဒီမှာနောက်ဆုံးပါခင်ဗျာအပင်မိုးနေရဲ့ဖုန်းပတ်ဒီအပိုင်း၃ပေါ့နော်ဒီနေ့လည်းဆိုရင်အပိုင်း၄ဖြစ်ပါတယ်ဒီမှာအပိုင်း၁နှစ်ကိုပြန်ကြည့်ပြီးတော့ဆက်ဆက်တွေရပါစေလို့ဆန္ဒပြုရင်းနဲ့ဗီဒီယိုဖိုင်လေးကိုရနာပါမယ်အလုံးပဲဥရပါဗျာတိုးရကြပါစေအပိုင်း၅ကိုဆက်ပြီးနားတော့ကျင်းသေးတယ်ဆိုရင်တော့ကိုမရေးလာပြီပါခင်ဗျအခုတော့ကျွန်တော်မှအားလို့ဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျနောက်ကလည်းပြန်ဆုံတွေ့ကြပါဦးမယ်နော်ဘိုင်ဘိုင်